အားလုံးပဲမင်္ဂလာပါကျွန်တော်ဒီတစ်ပတ်ရဲ့နောက်တစ်ပုတ်အနေနဲ့အချင်းများသူစီမှာဥဇော်ဝင်ထွေးရဲ့တခြင်းကိုကျွန်တော် tutorial လေးလုပ်ပေးပါမယ်သူရဲ့ original key ကတော့ G key ဖြစ်တယ်အဲသူထဲမှာပါမယ် key တွေက G ပါမယ် C ပါမယ် D B minor E minor A minor C D ပြီးတော့ G7 ပေါ့နော်ပြီးတော့ chorus မှာ A7 ပေါ့နော် A7 အကုန်လုံး၄ခု၄ကြောင်းလုံးကိုဖိမယ်ပြော်ဒီနာ A7 ပါပါမယ်သူရဲ့ B ရဆိုလိုကိုကိုဖြစ်ပါတယ်နာဒီတချင်းကပထမဆုံး comment မှာကျွန်တော်တချင်းစာသားနဲ့ core ကိုတခါရဲကျွန်တော် comment မှာပြထားပြပါမယ်ဒီမှာကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်ရအောငအဆုံးအဆင်ပြေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်။နောက်တစ်ပုံမှပြန်တွေ့ကြမယ်။